Hi everyone. 여러분 안녕하십니까? 네, 한국어를 가르치는 남자 바로 아원입니다. 우리 택시에 들어갈 때까지. မင်္ဂလာပါခင်ဗျာ ကျွန်တော်ကတော့ဘူချောင်းလေမန်ဂရုမှာ ဒီဖြတ် တာဝန်ခံကိုစင်မင်းစောဖြစ်ပါတယ် ကျွန်တော်ဒီနေ့ mini လေးတချို့အတန်ထွက်လေးနဲ့တကွာပြောပြပေးသွားပါမယ်ခင်ဗျာ နံပါတ် 1 ကျိုရှိလ် စာသင်ခန်း ချီလ်မွန် မေကွန် ဆိုဖို 바세도 ကာရာထာတာ ကားတွေပဲဖြစ်ဖြစ်ယထားတွေပဲဖြစ်ဖြစ်တစည်းမှတစည်းကိုပြောင်းစီးသည်အီဆာဟာတာအီဆာဟာတာအိမ်ပြောင်းသည်ဂီယိုထုံကြီးဖြောလိဟာတာဂီယိုထုံကြီးဖြောလိဟာတာလမ်းမန်းဆက်တွေ့ရေးအစဉ်ပြေချောမွေသည်ယောရီနာတာလဲကြောင်းနာသည်ဂီချီမီနာဝတာ ချောင်းဆိုးသည်ပါလီနတ်တာပါလီနတ်တာအမြန်ဆုံးနေပြန်ကောင်းသည်ချောနွားရူခေါ်တာချောနွားရူခေါ်တာဖုန်းခေါ်သည်ချူခါဟာတာချူခါဟာတာဂုံပြူသည်ယေမေဟာတာယေမေဟာတာကြိုတင်ဝဲယူသည်ခီယိုနီအိုလာဝတာခီယိုနီအိုလာဝတာအပူချိန်မြင့်တက်သည် မာကိုကက်ကထတာမာကိုကက်ကထတာကြည်လင်တန်ရှင်းသည်ဟွာလ်တုံးငါတာဟွာလ်တုံးငါတာတွာလာလှူရှားသည်ဝီဟောမာတာဝီဟောမာတာအနေမြားသည်တာမီနာတာတာမီနာတာချွေးထွက်သည်ချန်ညွန်ချန်ညွန်မနေကဆန်းရှင်ဆန်းရှင်း ဆန်းရှင်းဆိုတာကကျွန်တော်တို့ဆန်းရင်းနဲ့အတူတူပါပဲပေါ့နော်မွေးနေ့ကဒါပဲမဲ့ဒီဆန်းရှင်းကြတော့လူကြီးမိပါတွေပဲဖြစ်ဖြစ်ဆရာသမားတွေပဲဖြစ်ဖြစ်ပို့ပြီးတော့ယဉ်ကျေးတဲ့အတုံးတော့ပေါ့နော်အဲ့လိုနေရာတွေမှာသုံးပါတယ်ခင်ဗျဂူကျောင်းငါတာဂူကျောင်းငါတာလှဲ့လေကြည့်ရှုသည်ဖက်စုဘောနုဖက်စုဘောနုကျွန်တော်ဖတ်နံပါတ်ပေါ့နော်ကျွန်တော်ဖတ်စတေးပါပို့တယ်ဖတ်စနံပါတ်ပေါ
jang so ga yau shin yong ma be jano lo yang wa kwan ne tu tu ba be da mae yang wa kwan ga yau shin yong a chi da di ge jang ga ja lo yau shin yong a te za le de niya ma tou ma de khmyar yau nge yau heng sa yau heng sa khyi twa comedy ge jol ge jol uthu ya di ya di uthu phang ga phang ga chang pai chin no ya di chang pai ye bo no party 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 pwe menu menu อสาตอกสิงสายบုတ် menu ป่ะเนาะเราพูดว่าเยอะมั้ยสรุปนะ menu ป่ะอสาตอกสิงสายบုတ်ป่ะชุยมีฮวาดงชุยมีฮวาดงวาดนาปายาหลุช้าชินคอนกังจองโบคอนกังจองโบจำมาอีตะเด็นอัจฉะละคอนกวางอันเนคอนกวางอันเนคยีตวาลันหยุนชินอิลกิเยโบอิลกิเยโบมูลิวะตะจูตินคัมมันจะ외출 앞엔 트워친 경치가 좋다 슈겐 가운데 10년 전 롱게레세네 모임 수웨베 빌딩 아사우 삼계탕 진생자빠오 목소리가 크다 목소리가 크다. 사가단 제디 아베디 보노 엘로보. 시끄럽다. 난이디 조용히 하다. 떼떼세대 니디 불편하다. 아세마피디 그립다. 루안디 생각나다. 变阿麦亚的不喏，特地变阿麦亚的，变咪阿麦亚的不？啊，就阿麦的亚的酷酷变咪阿麦亚的，哎，罗咪有，伤感难打罗多嘛的，看咩？国将退大，国将退大，西部咪的，切料，必须阿麦，必须阿咪有啥不喏？
양이 많다. 양이 많다. 빠마나 미아비아디. 포장하다. 포장하다. 톡보디. 알롱의 SMB 자매룸 열린 마이크냐? 제주도 말에 여러분 감사드립니다.